စ်ပယ်ကန်ထားရတဲ့ကြက်ကဆန်မြင်းကွင်းကြီးဆိုတဲ့အကြောင်းပြောခြင်းနဲ့ဗျကြက်ကဆန်ကွင်းဟာတာမွန်မြို့နယ်ထဲမှာရှိပေမဲ့ရန်ကင်းနဲ့အရန်နီးစပ်တဲ့ထင်ကရကွင်းကြီးပေါ့တာမွန်ရဲ့ရန်ကင်းအဆက်ပေါ့ဗျ1926ခုနှစ်မှာမြင်းပြိုင်ကွင်းလုပ်ခဲ့လို့ကြက်ကဆန်ကွင်းကိုမြင်းပြိုင်ကွင်းလို့ခေါ်ပါတယ်ကြက်ကဆန်ကွင်းမှာမဆလာခက်ကပြည်တော်စုနေထိမ့်မဲ့ဌာနဆိုင်ရာပြခန်းတွေကိုမီးရောက်ဆုံးလင်းထိန်နေအောင်ထွန်ပြီးကျင်းပခဲ့တယ်ဗျမြန်မာပြည်လုံးကအကြီးဆုံးခြားရဟတ်ကြီးတွေကိုမိတွေထင်းနေအောင်ထွန်ထားပြီးလူတွေကြိတ်ကြိတ်တို့ပျော်စီးခဲ့တာပေါ့ရန်ကင်းကိုဖျက်ပြီးလက်စင်ကန်တယ်လာတဲ့ပြည်တော်စုအလံတော်ဟာကြက်ကဆန်ကွင်းလူတို့ဟောပြောပွဲစင်မြစ်ပေါ်မှာနောက်ဆုံးနေရာယူခဲ့ပါတယ်မဆလာခေဘုဂျုံနေဝင်အစိုးရနှစ်တူနှစ်ရှည်စီမံကိန်းဆိုပြီးဝင်ကြီးဌာနတွေရဲ့စီမံကိန်းအမျိုးစုံကိုကြက်ကဆန်ကွင်းမှာတရုတ်ပြပုံစံနဲ့ငွေအများကြီးကုန်ခံပြခန်းနေတဲ့စီကောင်းကိုလုပ်ပြခဲ့တယ်တာမန်လူတွေဝယ်ယူခွင့်မရှိတဲ့အစိုးရစက်ယုံအလုပ်ယုံထုတ်ကုန်ပစ္စည်းချို့ကိုပြည်သူတွေကိုတန်းစီစနစ်နဲ့ဥရလိုရောင်းပေးခဲ့တယ်။ပြန်ရောင်းစားရင်ကြိုက်လို့တာမန်ပြည်သူတွေကကြိတ်ကြိတ်တို့ဝယ်ယူပြီးမှောင်ခိုမှာပြန်ရောင်းစားခဲ့တာပေါ့။နာမည်ကြီးနုပညာရှင်ကုန်နီးပါပါတဲ့ရုပ်ရှင်ဂီတသဘင်ဖျော်ဖြေပွဲတွေကိုမဆလာခေရေးပေါ်စီလူတန်းစားအတွက်အခမဲ့ဖျော်ဖြေပေးခဲ့တယ်။နာမည်ကြီးသဘင်ဖျော်ဖြေတဲ့နေ့ဆိုရင်လက်မှတ်မရှိလို့ရုံတဲဝင်ခွင့်မရတဲ့တာမန်လူတန်းစားတွေဟာစက်ယုံတဲကပြောတန်ငိုတန်ကိုပွဲကင်းပြင်မှာပဲရသေးစိတ်ဖြေထိုင်နာထောင်ပြီးကျင်နက်ခဲ့ရတာပေါ့မြင်းပြိုင်ကွင်းလို့ခေါ်တဲ့ကြက်ဆန်ကွင်းဟာမြမသမိုင်းမှာကြီးကျယ်တဲ့အထင်ကရနောက်ခံတွေအများကြီးရှိပါတယ်ဂျပန်ကျူးကျော်ထားတဲ့ဗမာပြည်ကိုလိုနီအရှင်ဟောင်းအင်္ဂလိပ်တို့က1945ခုနှစ်မှာပြန်သိမ်းပိုက်နိုင်ပါတယ်ဒါကြောင့် Victory ဂျမခါနာခေါ်တဲ့အကအလှနဲ့အားကစားပြိုင်ပွဲကိုကြက်ဆန်မြင်းပြိုင်ကွင်းမှာအုတ်ချုပ်တဲ့အင်္ဂလိပ်ကစီစဉ်ကျင်းပကြတယ်ဂျမခါနာဆိုတာအိန္ဒိယစကားဖြစ်ပြီးလူငယ်အတွက်အောက်ကစားပွဲနဲ့စူပောင်းပရိတာကာပွဲကြီးပါဝင်တဲ့ပွဲတော်ကြီးပေါ့ဖစ်ထရီဂျမခါနာမှာမြင်းပြိုင်ပွဲမြင်းလှဲပြိုင်ပွဲနွားလှဲပြိုင်ပွဲတွေနဲ့တခြားပြေခုံပြေအောက်ကစားပြိုင်ပွဲကိုမြင်းပြိုင်ခွဲမှာအကြီးကျယ်ကျင်းပကြတယ်ဘင်ကန်ဆာရာဂျီနဲ့ဒေါ်မတ်စမစ်ကိုရန်တက်ရောက်ပြီးဂရန်စတန်လို့ခေါ်တဲ့ထူးတန်းကနေချင်းချင်းတဲ့ကျင်းပနေတဲ့ပွဲတော်ကြီးကိုအားပေးခဲ့တာပေါ့ American Leader C-46 ပို့ဆောင်ရေးလေရင်ပြန်ကြီးဟာတက္ကစံကွင်းပေါ့အနိုင်ပြန်ပြီးပွဲတော်ကြီးကိုဂုဏ်ပြုခဲ့တယ်။ဘီယင်ကန်ကိုတိုင်တက်ရောက်လို့အဲ့ဒီခေတ်ကအကြီးကျယ်အခမ်းအနားဆုံးပွဲလမ်းသမင်ကြီးဖြစ်ခဲ့တယ်။2018မြင်းပြိုင်ခွင်းနဲ့ရောက်ခဲ့တော့ကအထူးတန်းပွဲကြီးစဉ်လို့ခေါ်တဲ့ Grand Stand ကိုအမှတ်တရတက်ပုံရခဲ့တယ်။ခုတော့ခေဆက်ဆက်အတုံးတော်ခံခဲ့တဲ့တက္ကစံမြင်းကွင်းကြီးဟာမတိကြိုးကြွန်ပြစ်ထားခံရတဲ့ရှေးဟောင်းအဆောင်ကြီးဖြစ်နေပြီလားလွမ်းမိပါလေ